ရဲဖမ်းဆီးမှုအတွင်းလူမဲတယောက်ဖြစ်တဲ့ Job Flight ဒေဆုံးမှုအပေါ်မကျေနပ်တဲ့ဆန္ဒပြမှုတွေနယူးယောက်မြို့က Brooklyn မှာလည်းဖြစ်ခဲ့ပါဗျာဆန္ဒပြသူတွေဟာလူထောင်ချီပါဝင်ချီတက်ခဲ့ပြီးမေလ29ရက်နေ့ Brooklyn ဆန္ဒပြပွဲမှာဆိုရင်ရဲကအနည်းဆုံးလူ80လောက်ကိုဖမ်းဆီးထိန်းသိမ်းခဲ့ပါဗျာရဲတပ်ဖွဲ့ဝင်တွေဟာဆန္ဒပြတဲ့သူတွေကိုစပိန်တွေနဲ့ లై ့ပိတ်ဆိုပြီးတအူးချင်းလိုက်လံဖမ်းဆီးခဲ့ရတာပါ စန္နာပြသူတွေကဟစ်ဟော့တချင်တွေတံပိုင်တီဆိုပြီးပလင်းတွေနဲ့ပြပောက်တာလမ်းပိတ်ဆို့ဖို့အတားစီတွေချထားခဲ့တာကိုလည်းရဲကဖယ်ရှားရှင်းလင်းခဲ့ပါဗျာ။ရိုက်တာတဲ့တဲ့ရဲ့ပေါ်ပြချက်အရာဆိုရင်တော့ fly တီဆိုမှုအတွဲ့တရားမျှတမှုတောင်းဆိုတဲ့စန္နာပြဝတွေအမေရိကန်ရဲ့အကြီးကမျိုကြီးတွေမှာဆက်တိုက်ဖြစ်ပေါ်နေပြီးလူပေါင်းထောင်နဲ့ချီပါဝင်ခဲ့ပါဗျာ။အင်ဖြူရောရှေ့မှာလည်းစန္နာပြသူတွေယာနဲ့ချီပြီးဆူယုံခဲ့ကြတယ်လို့သိရပါပါတယ်ရှင်။